မင်းမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ဂမ်ဘီယာဆရာဘွားရေးသားထားတယ်အတူတကယ်ဘုံမှာတခဏဆိုတဲ့ဖြည့်ရမန်ပရာလောကဂမ်ဘီယာဇလန်းလေးကိုဖတ်ပြတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးမစတင်မီကျွန်တော်ရဲ့ဘာမီဟော်ရာ channel မှာတဲထဲရင်ဖို့ပရာလောကဂမ်ဘီယာဇလန်းများနဲ့သူကြဆန်းကြီးလူဝင်စားဒေဝပြန်ဖြည့်ရမှန်များကိုဖပြတင်ဆက်ပေးနေတာဖြစ်လို့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါသေးအတူတကယ်ဘုံမှာတခဏဝင်းပြီနဲ့ကြိုက်ထူမျိုးရှမ်းစုရက်ကနင်းစီလန်ချမ်းမှတ်389ရှိကျွန်တော်ယောက်မနေတော့တနေ့တစ်ကြိမ်သွားရောက်လေရှိတော့ယခုနှစ်ပိုင်းကာလမှာကျွန်တော်တပည့်စောဘလူးနဲ့အတူတစ်ကြိမ်ရောက်ရှိခဲ့တယ်ကျွန်တော်ရဲ့တပည့်စောဘလူးကခြိုက်ထူသူရောက်သည့်ခိုက်တက်မှာကံကောယက်ွက်တွင်သွားရောက်နေထိုင်လေရှိပြီးကျွန်တော်ကခြိုက်ထူရှမ်းစုယက်ွက်တို့ရောက်ရှိသည်နဲ့မိတ်ဆွေတင်ကပေါင်းသင်းများကိုလိုက်လံနှုတ်ဆက်ရင်းတဘိန်တော်ပယောဂကုဆရာဦးကျော်တန်းနေတို့ရောက်ရှိသွားခဲ့တယ်။ဦးကျော်တန်းကတွေ့ရင်တွေ့ချင်းကျွန်တော်ဟာတွေ့ချင်းနေတော့တွေ့ရတာအတော်ပဲဆရာကြီးဆရာကိုခီးရောက်မဆိုင်တဲ့တရင်စမ်းလေးကိုပြောအောင်မယ်။ဘာတရင်စမ်းလေးများလဲပြောစမ်းမအောင်ဗျာကြားစမ်းမရသေးဆရာကြိုက်သူကိုရောက်လာရင်သွားလေးရှိတဲ့အဘောတော်ကကြောက်ဖြစ်အောင်ကကြောက်ကိုကြီးတဲ့မှာဝိပုစင်ကျင်းတဲ့သူတော်စင်တို့လာရောက်ပြီးတရားကျင့်ကြံအထုတ်နေတာ3လလောက်ရှိသွားပြီတရားကျင့်နေဆိုတော့ကောင်းပါလေဗျာလူတိုင်းတရားကျင့်နိုင်ဖို့မဆိုထားနဲ့စိတ်ပရိကိုတော့မှန်မှန်စိတ်နိုင်ဖို့မလွယ်ဘူးဗျာထားတဲ့နေပေါင်းအဘောတော်ကကြောက်ကိုကြီးတဲ့မှာတရားကျင့်ကြံနေတယ်ဆိုတော့စာရေးတော်ရေးရောအစဉ်ပြေရဲ့လားဗျာစာရေးတော်ရေးလားဇယံဝင်ရက်ွက်ထဲကလူတွေသူ့အတွက်လူဝဲတာတွေကိုလူရန်ဖြည့်စည်ပေးနေလို့စားရေးတောင်ရေးတို့ကတော့ပူပင်စရာမလိုပါဘူးအဆင်ပြေပါတယ်အဲ့ဒီသူတော်စင်ပုဂ္ဂိုလ်ကြီးကဘယ်ရက်ကရောက်လာတဲ့လဲဟိုးထချင်းတွင်ထမန်ဒီရွာကလို့တော့ပြောတဲ့ကြားရတာပဲဆရာသူ့မှာဆွေမျိုးရင်းချာတယ်ဆိုလို့တိောက်မှမရှိတော့ဘူးတဲ့ဒါအထက်ပို့ပြီးအဟောစရာကောင်းတာကပြောစမ်းပါဦးဆရာဦးကျတန်းဒီသူတော်စင်ကြီးကသူ့ဘဝမှာအလွန်အောင်းစရာဖြစ်ပြတဲ့ခုကိုကိုရွေးကြုံတွေ့ပြီးကလေးကကြောက်လန့်ပြီးတောတောင်သီးသီးမှာတရားဓမ္မကျင့်ကြံအားထုတ်နေတာအခုကျွန်တော်တို့ကြိုက်ထုံမျိုးအနီးနားကအဘောတော်ကိုရောက်လာတယ်လို့ပြောပါတယ်ကျွန်တော်ဒီဆရာဦးကျော်တန်းပြောတော်သူတော်စင်ကြီးကိုစိတ်ဝင်စားမိပြီးဘယ်လိုများအောင်းဝယ်ဖြစ်တဲ့နေ့ကိုကိုရွေးကြုံတွေ့ရလို့တလောက်တောင်ကြောက်ရွံ့ထိတ်လန့်နေတာတဲ့လေအဲ့ဒါတော့ကျွန်တော်လည်းဒီချမသိဘူးကျွန်တော်လည်းကိုယ့်လုံးနဲ့ကိုရှုံနေတော့တကူးတကန့်ကိုသွားရောက်ပြီးမေးဖို့အချိန်မရှိပါဘူးအခါကြီးရဲ့ကြီးဥပုံနေတယ်မှာတော့အာဘောတော်မောကအာဘောစီရီလွမ်းစီရီကိုသွားရောက်ကြည်ညိုဖူးမြော်ဥခါရင်နဲ့ဒီသူတော်စင်ပုဂ္ဂိုလ်ကြီးကအာဘောတော်ကကြောက်ကိုကြီးတဲ့မှာတရားကျင့်ကြံနေတာကိုတော့အဝေးကတွေ့မြင်ခဲ့ရပါရဲ့ကျွန်တော်ကစဉ်းစားလိုက်ပြီးဆရာဦးကျော်တန်းပြောပြတဲ့သူတော်စင်ပုဂ္ဂိုလ်ကြီးအကြောင်းကိုသိခွင့်ရရင်သိကောင်းပါပဲစိတ်ဝင်စားစရာပဲဗျဆရာကစာရေးစရာဆိုတော့မေးမြန်းစုံစမ်းတတ်တယ်မဟုတ်လားဒီတော့သူတော်စင်ပုဂ္ဂိုလ်ကြီးအကြောင်းကိုသိဖို့တော့မခင်းရင်မထင်ပါဘူးသူကိုယ်တိုင်ကလည်းပြောလို့ဟန်ရှိပါလေနောက်ကြာဆရာအဘောတော်ကိုသွားကြည့်မကောင်းဘူးလားအကျိုးကြောင့်သိရတာပေါ့ကောင်းပြီလေကျွန်တော်မနှက်ပြန်ဆောဆောမှာအဘောတော်ကိုသွားကြည့်လိုက်မယ်ဒါမှလည်းဆရာဦးကျော်တန်းပြောတဲ့သူတော်စင်ပုဂ္ဂိုလ်ကြောင့်ကိုပြည်ပြည်စုံစုံလေးသိရတာပေါ့အာဆရာကြီးစကားကောင်းတယ်လို့မေ့နေလိုက်တာကဲကဲကဲရင်နှီးများလေးတော့လက်ဖက်တော့ကိုလည်းစားပါဦးကျွန်တော်ကဆရာဦးကျော်တန်းကမ်းယူပေးလိုက်တော့လဖက်ကြီးပကံလုံးကိုလှမ်းယူလိုက်ပြီးတစ်ကြိမ်တစ်ကြိမ်မောတော်လိုက်တာရုပ်သီးစိမ့်နိုင်နိုင်နဲ့တုတ်ထားတဲ့လဖက်တုတ်ကိုတစ်စွန်းခတ်ပြီးစားလိုက်တယ်
เสี่ยวเจ้าท่านนี่จนเราคุมอยู่บ่าวเหมียนี่สิแลงก็ดอเต็งจีเองก็วนไหลออกมาตลอดในแลมาเปลี่ยนได้กว่าวูน้อมมาไปตะคอกลาด้วยมาอยู่จนเราก็เสียอู้เจ้าท่านเองมาถั่วลาเกบีดอเต็งจีเองโตตั้วหยอกเล็บบักขาเองโตเปลี่ยนอยู่หน้าอยู่นี่เกเรเอาดินี่บะนะมาจนเราก็เตียมาซ้อๆถ่าญัตติบีเยรื่นน่ะยิ้มมุชูโกละตั้นสิงาทมิ้นจันเปียวเนี่ยละไผ่จันโก อวตัสสะไผก็อ๋องผิดติ้งเกเรโทนามาတော့อวตองหมอโตเลลาส่งสังยิถั่วยันปินีบออิญญีเนี่ยชันบ้องมีโตโกวิสิงาไอ้แท้มายังกงก็อยู่ส่งลาเกเรตะจาลุณะทุ่งเนี่ยละพะชอกโตโตโกแท้ปีจนุกะอภอวาตองเวโตกะลีโกไกงาคันโกยักกั่วสิตะเปซอบลูโกวินยอกคอมินปีอวตองหมอโตถั่วเคลีเด เจ้าเนี่ยสอบลูกะสกาลเปียวๆเนี่ยลั่นช่อยล้าแก่จะยาใจโทမျိုးမျိုးပြင်းတို့ရောက်ရှိလာခဲ့ကြပြီဇေယမွေရက်ွက်ဆုံးရှိယဟန္တာတိန်တော်ကြီးเนี่ยကြောက်ရည်တွင်တော်ရဖျားเจ้าတော်ကြီးကိုလွင်လာခဲ့တော့ရွာပါတော်ကြီးကိုတွေ့မြင်ရပြီထုံမကျော်လွင်တော်တော်ရည်တောင်ကြီးကိုစတင်တွေ့ရတော့တယ်အဘောတော်မို့သူစတင်၍တက်ရောက်လိုက်သည်နဲ့လေကတပြူပြူတိုက်ခတ်နေတယ် ပဝင်းကျင်တော်တော်များ၏ရှုခင်းကတာယာလှပေးတယ်။ကျိုက်သူဝင်းကျင်ကိုတော်တော်များကကာစီထားတဲ့ကဲ့သို့ဖြစ်နေတယ်။ရင်းတော်များ၏ထိတ်တွင်ဇေဒီငယ်လေးတည်ထားသည်ကိုဖူးတွေ့ရတယ်။ဤဒေသကသာသနာပွင့်လင်းရာမြေဖြစ်တယ်။ပဝင်းကျင်ရှိတရက်ခတ်တော်၊ကင်းဝင်တော်၊စိတ်ဖူးတော်၊တိုက်တော်၊ဖျားသုံးစုတော်စသည်တို့သည် တမိုင်းစင်လာရှိသောတောတော်များဖြစ်ကြတယ်။တခရတောင်ဆိုရင်ဤတောင်၌နိရှေလာများသတင်းသောနေထိုင်၍ကျန်းစုစုကိုပြုစုတော်မူခဲ့သည့်ဥတီလောကကိုအကြောင်းပြု၍နာမည်ကျော်ကြားခဲ့တယ်။ဘုရားသုံးစုတောင်ဆိုရင်ဦးနန္ဒမာလာကိုအကြောင်းပြုပြီးထင်ရှားခဲ့တယ်။အခုကျွန်တော်တို့တက်လန်းနေသောအာဝေါ်တောင်ဆိုရင်ယဟန္တာဟုထင်ရှားခဲ့သော ဘုန်းတော်ကြီးဥတီလာတရားကျင့်ခြင်းအားထုတ်ရာကျောက်ကူကြီးရှိသောတောင်တော်မြတ်ပင်ဖြစ်တယ်။ကျွန်တော်တို့သည်အာဝေါ်တောင်ပေါ်ရှိအာဝေါ်စီတီနှင့်လွမ်းစီတီတို့ကိုဖူးမြော်ကြော်ပြီးတောင်အောက်ခြေသို့ဆင်းသွားရာခဝင်းကြောက်သားမြေနှင့်ဖြစ်နေတဲ့ကျောက်ကူကြီးနီးနားသို့ရောက်ရှိသွားတော်တယ်။ဘေးပဝင်းကျင်တွင်ကြက်ခတ်ဝေယုံတော်ရှိပြီးတပင်ကြီးများပေါ်တွင်နွယ်ပင်များရှိ၍ ကျင်းငံမြာမြူးတူပြောပါနေသည်ကိုတွေ့မြင်ရတယ်။ကျွန်တော်တို့ကြောက်ခုဝါကြီးနာတို့ရောက်ရှိသွားခြင်းဝေးခြေစီတန်းသုံးချက်တိခတ်တန်ကိုနားဖြင့်ဆက်ဆက်ကြားလဲရ၍ဆရာခြေစီတန်ကြားတယ်နော်အေးကြားပါတယ်အရင်တစ်ခါကျွန်တော်တို့လာတော့ကအောက်အာဘောကြောက်ခုကြီးနေရာမှာဘာသာမှမကြားရဘူးတိတ်စိတ်နေရောတာပဲငါမင်းကိုပြောထားတယ်မဟုတ်လားအခုအာဘောကြောက်ခုကြီးထဲမှာ ဝိပုစင်ကျင်တဲ့သူတို့စင်တပါးရောက်ရှိနေတော့တရားကျင့်ကြံအားထုတ်နေတယ်လို့ရှမ်းစုနင်းစီလင်းလမ်းမာနေတဲ့ဆရာဦးကျော်တန်ကပြောလိုက်တယ်မဟုတ်လားသူဖျားဝိပုပြီးမျှဝေတာဖြစ်မှာပေါ့လာပါကွာကျွန်တော်နဲ့စောပလူတို့သည်အဘောကဝင်းကြောက်ကြီးနာတို့ရောက်ရှိသွားစဉ်ကိုဘနဲ့လူတယောက်ကမမျော်လင့်ပဲတွေ့ရှိလိုက်ရတယ်ထို့သူကပိတ်ဖြူပေါ်အင်းကြီးနဲ့ပိတ်ဖြူပစိုးကိုဝစ်စင်ထားပြီး ရောင်တစောင်းထုံးထားတယ်အသားညိုညိုအရက်ထောင်ထောင်မောင်းမောင်းဖြစ်ပြီးစူးရှာတည်ကြည်သောမျက်လုံးနဲ့ယောက်ျားပိသားသောဥပရိယုတ်ရှိတယ်အသက်ရွယ်မှာ80ကျော်ခန့်ရှိပြီဟုခံမရသည့်ပုဂ္ဂိုလ်ကြီးတစ်ဦးဖြစ်နေတယ်ထိုပုဂ္ဂိုလ်ကြီး၄င်းတွင်ကပရင်းရောင်ဖြစ်နေသောပရိဒိကုံးကိုချိတ်ဆွဲထားတယ်ထိုဝိပုစင်ကျင်တဲ့ရောင်တစောင်းပုဂ္ဂိုလ်ကြီးကကျွန်တော်တို့ကိုတွေ့လိုက်သည်နဲ့လာကြပ
ကျောင်းသားဆင်းရဲတို့ကိန်းဝဲလျက်ရှိပြီးစီမီးသုံးဖက်ဖြင့်
ညောင်ရိုးတုံးလုံးပူဇော်ကြတော့ထားဒီကိုတွေ့မြင်ရတယ်ကျွန်တော်တို့ဟာဝိပုစင်ကျင်တဲ့သူတော်စင်ပုဂ္ဂိုလ်ကြီးကပြောရှင်စွာစစ်စစ်ကြည်ရနေတယ်ဒီတွင်ကျွန်တော်ကဥယျာဉ်နာမည်ဘယ်လိုခေါ်ပါသလဲခင်ဗျာဟုတ်ပါတယ်ကွယ်ဟုကအထက်ချင်းတွင်ထမန်ဒီယောဂလားခင်ဗျာဟုတ်ပါတယ်ကွယ်ဟုကအထက်ချင်းတွင်ထမန်ဒီယောဂဆိုတာ ဘလို့လို့ပြီးမောင်ရင်တို့ကသိပါတယ်ဒီလိုပါဦးရေကျွန်တော်တို့ကရှမ်းစုရေကောကဆရာဦးကျော်တန်းကပြောပြပြီးလမ်းညွှန်လိုက်လို့ပါအော်အော်တတ်တဲ့မောင်ရင်တို့ကောဘယ်ရက်ကပါလဲကျွန်တော်တို့ကရန်ကုန်ကပါဒီကြိုက်သူမျိုးကိုရောက်တုံးရောက်ခိုက်ပဝင်းကျင်းမှာရှိတဲ့ဒေါ်တော်တွေကိုဘူးသူရရှာမီးကိုထွက်လာခဲ့ကြတာပါ ဒါမွေးဝမ်းကြောင့်လောက်ကတော့ဆာရေးစီရာဖြစ်ပါတယ်ကျွန်တော်နဲ့ပါလာတာကကျွန်တော်တပည့်စောပလူပါ။အော်မောင်ရင်တို့ကဆာရေးစီရာတွေကိုဦးအနေနဲ့တည်ကျန်းခွင့်မင်ခွင့်ရတာဝမ်းသာလာပါတယ်ကျွန်တော်တို့ကလည်းဦးသူတော်နဲ့တည်ကျွမ်းခင်မင်ခွင့်ရတာဝမ်းသာပါတယ်ခင်ဗျ။တန့်တယ်နေပါဦးမောင်ရင်တို့ကအခုလိုတောတောင်တွေကိုခီးထွက်လာခဲ့တာဘုသူဒ္ဓရှာဖို့တတ်တတ်ပဲလား။ ဘုဟုတုတာလဲရှာစာရေးဖို့ကုန်ကျန်းလဲရှာဆိုသလိုပေါ့ကျွန်တော်တို့ကိုတစ်ခုလောက်ကူညီပါဦးဦးရေ။ဘာမြမောင်ရင်တို့ကဦးကကူညီပေးရမှာလဲ။ဦးတက်စွိုင်းနေတာဆိုရင်တော့ကူညီပေးဖို့အသင့်မှာပဲမောင်။ဒီလိုပါခင်ဗျ။ကျွန်တော်တို့ကရှမ်းစုရက်ွက်မှာတက်ခုတော့ဆရာဦးကျော်တန်းကဦးအကြောင်းကိုတစွန်းတစပြောပြတာကိုကြားဘူးပါတယ်။ဦးအကြောင်းဟုတ်လား။ဘာမြမောင်ရင်တို့ကိုပြောပြလိုက်လို့တော့ ဥယျာဘုရားမှာအလွန်အံ့ဩဝေရာဖြစ်တဲ့နှစ်ကိုကိုရွေးကြုံတွေ့ရလို့ခုလိုတောတောင်တွေမှာတရားကျင့်ကြံအားထုတ်တယ်လို့ကြားရတာကိုသိပြရသေးတာဦးရေကျွန်တော်တို့ကဘုသူရလေးလာရှာမိသူတွေဆိုတော့တည်တည်ချာချာကိုရေးမှတ်ပြီးမှတ်တမ်းတင်ထားခြင်းလို့ပါကျွန်တော်ဤခွင့်မှန်ပြောဆိုလိုက်တော့တကားကြောင့်ဘုသူတော်အံ့ဩသွားပြီးပါဇက်အဟုံးသားနဲ့ဖြစ်သွားလေတော့လေတို့တော့ ဘုသူတော်ကအင်းဒီဆယ်တိုက်ပြီးလဖဲကြံအုပ်တွင်မှလဖဲကြံတပကံကိုငှဲ့ယူတောက်လိုက်ခါအဲမောင်ရင်တို့ကစာရေးစီရာတွေဆိုတော့အကြောင်းအရာတစ်ခုကိုနှိုက်နှိုက်ချွတ်ချွတ်သိချင်မှာပေါ့လေဦးအနေနဲ့ကလည်းမိမိကိုယ်တွေ့မျက်တွေ့ဆုံခဲ့ကြုံခဲ့ရတဲ့ဖြစ်ရပ်ကိုပြန်ပြောဖို့ဝင်မလေးပါဘူးဒါပေမဲ့ကြားသိရတဲ့သူတွေကမယုံကြည်ကြဘူးမောင် ဒီတွင်စောပလူကဒီလိုရှိပါတယ်ဦးရေလူတွေဆိုတဲ့နေရာမှာကအမျိုးမျိုးအစားအစာရှိပါတယ်ကျွန်တော်တို့ကကိုမျက်စိနဲ့မမြင်တွေ့ဘူးတိုင်းမယုံဘူးလို့ဇွန်ညင်းတဲ့လူသားတွေမဟုတ်ပါဘူးဟုတ်ပါတယ်ခင်ဗျာကျွန်တော်လည်းဒီတိုင်းပဲခံယူထားပါတယ်စာရေးစီရာဆိုတော့လူမျိုးစုံတွေတွေ့ပြီးအဖြစ်တစ်နှစ်မျိုးစုံကိုကြားသိနေရပါတယ်လောကမှာမိမိကိုယ်တိုင်မကြုံဘူးပေမဲ့ စေကူးနဲ့ဘလို့မှမဖြစ်နိုင်ဘူးလို့ထင်တဲ့အဖြစ်အတွေ့တွေကတကယ်လက်တွေမှာဖြစ်ပြသွားတဲ့သဘောတဘောပါတွေကိုလက်ခံထားပါတယ်ဦးရဲ့ဥဒ္ဓရောကကျွန်တော်ဤစကားကြောင့်တွေးဝေစဉ်းစားလိုက်ပြီးအဲဒါဖြစ်ရင်လဲမောင်ရင်တို့ကဥပဒေသေးချာချာပြောပြမယ်ရေးမှတ်ထားခြင်းလဲထားပြပြသာပြောပြမယ်လေဥဒ္ဓရောကထိုကဲ့သို့အစချီး၍သူ့ဘဝတကွေ့ဝေး ကိုယ်ရင်းမြတ်တွေကျုံဆုံးခဲ့ဘူးတော့အံဩဝေရာဖြစ်တဲ့နေ့ကိုစကားလေးလေးနဲ့မှန်မှန်စတင်ပြီးပြောကြပါတော့တယ်ကျွန်တော်ကမဆုပရိသတ်စာအုပ်ကိုထုတ်၍ဘုသူတော်နှုတ်မှဝင်းဟပြောကြားတယ်တမညာကိုတက်နိုင်တမညာရေးမှတ်ထားသည်မှာအောက်ဖို့ပြပါအတိုင်းဖြစ်တယ်တကယ်တော့ကျုပ်ရဲ့နာမည်နဲ့ကျုပ်ဘဝကတခြားစီပါကျုပ်ရဲ့နာမည်ကိုကြားလိုက်ရရင် တကယ်ကိုသူတော်ကောင်းကြီးတို့အမြတ်ကထင်မှတ်ကြပါပေမဲ့တကယ်တော့ကျုပ်ကအာဟုတုကောင်လူမကြီးတယောက်ပါကျုပ်ရဲ့ဖေနာမည်ကဥလီကာလို့ခေါ်ပါတယ်မြမလူမျိုးစစ်စစ်ပါမုံရခဲအမြင့်ဇာတိလို့သိရပါတယ်အမေနာမည်ကဒေါုံးပွင့်လို့ခေါ်ပါတယ်ထမန်လူမျိုးပါအမေကကျောင်းဆရာအလုံးနဲ့တန်မိုးဝမ်းကျောင်းပြုပါတယ် ကျုပ်ကိုအထက်ချင်းတွင်ထမန်သည်ရွာမှာမွေးပါတယ်ကျုပ်မှာမွေးခြင်းပေါက်ဖို့ဆိုလို့တူဦးတယောက်မှမရှိပဲတူဦးသောသားသမီးများဟာအတ္တလွင်ကဲတဲ့သဘောတကူကောင်းဆန်တဲ့သဘောပါများရှိတတ်ပါတယ်
ดูเลยมาตาชินบาสุเรสกาชีบิเมจุฮาเงเงกะยาสาบิอลွင့်โกซูบาเรมิบะนะบากะจุกโกสาเดเสจินลွင့်โลจองทาบิเมจุกะจองโกมัมมะมะตะพูจองปี้เรตะเงเจนบองตินิเนเลกวาดูเลโกซีไกงาจังแง่ดิโกไลปิอัตสาเรจุกกะเลเงเงกะเรกะลောက်เลกวาโกลับผ่องนามะเมเนตะเฉ่ตะกองเมไอ้โลดอจีเดโกตัวบิ เหล่าเลกวาเนี่ยจังแง่ฤโกปี้ยาดาโกจุกกะวาธนาท่องนาจ้องนาดาไม่ติดผู้จุกโพดอปิติฤพยาบีเปาะชวนลุหนีมิเดเลยจุกหลุเปียววาผิดเฉยมาတော့ชีเซนนอกเส้นโซดโลมิบะนะปาซะลุงส่งบ้าตัวจาเดอะไรเฉยมาจุกโพวะมาถิ่งจ้องไปแม้หลุไม่ชีတော့ดูเลไกบีตะแก้โกตากองนี่ไล่เดหมอกซูจีโพวะโกยောက်ตัวรอดาเป เจ้าเยมวยเยฉะจุยษาติมิဖြစ်တဲ့ธรรมันติยามากะมุซุลุลุบดุกะมาอเป็ดไม่มีจาบุอเป็ดลุแลไม่ပြောจาบุโจดยอวินจินมากะตองยาลุลุยินลุไม่ลุยินต้อไลตังกาลุดีลุดิกะยอยาลุดิลุโกผิดนี่ดาบ่ฮู้ล่ะเจ้ากะมุซุบัวโกยောက်ตัวတော့ตะแกโกมุซุจอจีဖြစ်အောင်จูซาเดเจ้าเยตะเป้จอต้อไลขุยจีลีกองเนี่ย ตอถั่วไปตากองนี่ก็ปิดขัดพั้นซี้เดณีใดตอเป็ดถั่วใดตากองยะเดจุกก็ได้ดูเล่ก็ปิดไม่ล้วยอ๋อเล่จินทาดาโกตะคะตะคะတော့ตอกองโกเคยะกิเสพั้นอะล่ะเลยชี้ไปแม้อเมียอาภิญก็တော့โดเลกูกูเนี่ยไปปิดขัดลงยะวะเดจุกก็หมุซุผิดเนี่ยก็ซาไปเบ็ดตะตะบัวเบ็ดตะไลสันมิโยก็มาไม่จောက်ดอกจ้าเนี่ยเลยดูไปดาเว จุกก็จ้าโกจ้าวเองหมุโซก็ไม่ผิดผู้ดาโกจ้าวเองตุยก็ไม่ผิดผู้สุดเลยท้องโกอเมยณะลงตื้นทาบาเลยจุกก็บลาอกุโตเมียตะเลยสุยตอตองแท่ๆโกตั้วไปตอกองตายะตะไลสันโกปิดตะเดหมุโซลุกโกลุ่นเนียละเนอามยะไหนนี่ผู้อฉิงอายิงจินเนเมียแท้โกงาชาพั้นเนเยหมุโซตังกาเดอลุกโกเลลุ่นไล่ดีเดตังกาเดลุ่นเดคามาเล ดีๆชาๆสนิทจะไปท่องพี่တော့ก็งาพั้นน่ะงาก็กระเหมยเจลีเนี่ยตะกองซะนกองซะพั้นเนี่ยลุงမျိုးก็หลุดเดลูซาไม่หอบปูตะยั่วลงก็ตางาเกษามาจุกกูอาโกเนี่ยได้อสินที่ผิดลาเกเรเปียจุกก็หมุซุบัวตางาเดบัวเนี่ยหนีลาไล่ตาอะตะ20ยောက်ละတော့ธรรมันดียัวเรก็มาเอี้ยเมียဆိုတဲ့မျိုးသမီးတယောက်เนี่ยจ้องปาเกเร မအေးမြားကရှမ်းလူမျိုးမကင်းတဲ့မျိုးသမီးတူသူကဘာသာရေးခိုင်းဆိုင်တယ်တောင်ရာဆိုင်ပြုတ်ပြီးတတ်မွေးတဲ့သူပါကျုံးတဲ့မအေးမြားတို့ကရွာရဲ့မြောက်ဘက်အဆွင်ပြားမှာနေကြတယ်ကျုံးတို့နေတဲ့တည်သားအိမ်ရဲ့နောက်ဘက်မှာတော့တောင်ရာတွေကြီးပဲကျုံးတဲ့မအေးမြားအကြောင်းပါတဲ့နေ့ကစပြီးကျုပ်ကိုအာကုသို့လုပ်ဖြစ်တဲ့မုတ်ဆိုးတန်ငါမလုပ်ဖို့အတန်တန်ပြောပါတယ်အိမ်မအေးစစ်စစ်နေထိုင်မှာ
ကျုံများနဲ့ဒူးလေးကိုအသင်ပြင်ပြီးတပည့်ကျော်တော်လိုက်ခွေးကြီးလေးကောင်နဲ့တူ
ကျောင်းရတဲ့ဘက်ကျော်တော်လိုက်ထွက်ခဲ့တယ်။ရန်တွေးရွာနာကတော့ဆက်မှာကျုပ်ကတောက်ကောင်းနှကောင်းကိုပြစ်ဖူးပါတယ်။ကျောင်းရတဲ့ဘက်ကျော်တော်လိုက်ခွေကြီးလေးကောင်နဲ့အတူရန်တွေးရွာနာကတော့ဆက်ကိုရောက်တော့တော်ဝက်ချီရတဲ့ကိုကြည့်လိုက်တယ်။ရွေးစားခြင်းမတူတဲ့တော်ဝက်သုံးကောင်ရဲ့ချီရသုံးမျိုးကိုတွေ့မြင်ရတယ်။ဒါနဲ့ကျုပ်လည်းရီဝရီယာထားပြီးတွေးတဲ့တော်ဝက်ချီရကိုနောက်ရောက
ကျောင်းကြီးကလည်းအဲ့ဒီချိန်မှာကြီးငှက်တွေအားလုံးကလည်းအိတ်တန်းတက်ကုန်ကြပြီတလောကလုံးကိုလည်းအမောင်တို့ကလွှမ်းခြုံလို့ထားလိုက်ပြီလေအဲ့ဒီတော့မောင်မိုက်နေတဲ့ချိန်မှာကျုပ်မကအလင်းရောင်ရဖို့လက်နေတံမီးလေးမပါလာခဲ့ဘူးအမောင်ထဲမှာဒေါ်တော်နဲ့လိမ့်ဆန်နဲ့ကျုပ်တို့ရင်ကျုပ်ကအရှုံးဘက်ကဆိုတာကိုနားလေသဘောပေါက်ထားလိုက်တယ်ဒါကြောင့် ကျုပ်ဟာဒေါ်စက်တွေကအကြီးဆုံးတပင်တပင်ကိုရှာပြီးတာကောင်တလေးဆန်ရဲ့ဘေးရန်ကကင်းရှင်းအောင်အပင်ပေါ်တက်ပြီးနေခဲ့တယ်အဲ့ဒီတပင်ကြီးပေါ်မှာတယောက်တည်းအချိန်ဖြုန်းနေရတယ်လေတညာလုံးကြအိတ်ကြံတို့လေးအိတ်ခဲ့ရပါတယ်နောက်တစ်နေ့မနက်အာယုံလင်းရောင်ကြီးရောက်ချိန်မှာတပင်ကြီးပေါ်ကကျုပ်ကဆင်းလာခဲ့ရတယ်ပြင်းပြင်းပေါ်ရောက်တော့ကျုပ်ကထမတ်တီးရွာကိုပြန်နေလမ်းကိုရှာကြည့်ပ
ကျင်းငယ်ရတဲ့တောတောင်ရှုခင်းနေဟာစိတ်လန်းဆိုပြီးပြီးတာတာရရရှိနေပြီမဲ့ကျုပ်တဲ့တဲ့ကူမှာတကြိမ်တစ်ခါမှမမြင်ဘူးသေးတဲ့တောတောင်သဘာဝတွေဖြစ်နေတယ်ဗျအဲတခုထူးဆန်းအောဝယ်ကောင်းနေတာကကျုပ်ရောက်ရှိနေတဲ့တောတောင်မှာလူသံလည်းမကြရဘူးလူလည်းမတွေ့ရဘူးကျင်းငယ်တဲ့ဘဝကစတောကောင်တလေးဆန်းဆိုလို့တကောင်တလေးကိုမမြင်ရဘူး တဘဝလှပစိုက်ပြုတ်ထားတဲ့တောတောင်ကျော်ကြီးကိုဖြစ်လို့နေတာကိုတွေ့မြင်ရသေးတယ်ဗျ။ကျုပ်လည်းဘာလို့လို့ဘာကံမမသိလို့နေထွက်ရရက်ကိုသာခြေဥတဲ့လို့တက်တက်မတ်မတ်ရှောက်လို့လာခဲ့တယ်။အချင်းတော်ကြောင်ကိုရှောက်လာမိခဲ့ပါတယ်။အခုချိန်ထိလူသားလည်းမကြရသေးဘူး။တလိမ့်ဆန်တန်လည်းမကြရသေးဘူး။ခေါင်းပေါ်ကနေကလည်းအတော်လေးမြင့်တက်လာပြီ။လူသားတွေစားသားလို့ရတဲ့တည်သည်ဝလံနဲ့ ဒီနိုင်ပင်ဆိုလို့လေတပင်မှမမြင်တွေ့ရဘူးအဲ့ဒီချိန်မှာကျုပ်ဟာတသက်နဲ့တကူမှာမဖြစ်ပေါ်ဘူးတဲ့ကြောက်စိတ်တွေဟာဝင်လာတယ်ဒီအချိန်တွေတိုင်းသာရှေ့ဆက်ပြီးတွေ့နေရရင်ကျုပ်ဟာအစာပြက်ရေပြက်ရေငတ်ပြီးတရားမှာတော့အမှန်ပဲလူတွေကခလုတ်ထိမှမိတ္တဆိုသလိုကျုပ်လည်းပဲအသက်အန္တရာယ်ဘေးဒုက္ခနဲ့ရင်ဆိုင်တွေ့ကြုံလေမှတော့မြတ်စွာဘုရားသခင်ကိုသတိရပြီးအာဂုံမိတယ် ကျောင်းနေမင်းကြီးထွက်ပေါ်ရာအရှိမျက်နာကိုလှည့်ပြီးညကြီးပေါ်မှာပစိတုထိုင်ကလက်နှစ်ဖက်ဆက်လိုက်ပြီးသုံးလောကထွက်တာမြတ်စွာဘုရားသခင်ဖျားတပည့်တော်ဟာအစာပြက်ရင်ငတ်ပြီးတရားတော်မဲ့ဘေးဒုက္ခဆိုးနဲ့ရင်ဆိုင်တွေ့ကြုံနေရပါတယ်ဖျားရှင်တော်မြတ်ဖျားရဲ့တကူတော်အနန္တကြောင့်တပည့်တော်ကြုံတွေ့နေရတဲ့ဘေးဒုက္ခဆိုးပေါင်းမှာအမြန်ဆုံး ဒုက္ခချမ်းသာပါစေဖုရားလို့ယေဆိုပြီးဦးသုံးညင်ချာကမြတ်စွာဘုရားသခင်ထံမှာစုမွင့်ကောင်းတောင်းလိုက်ပါတယ်။မမရရကျောဟာကလေးဘွားတို့ကလွယ်ပြီးလူမှန်းတိတဆကလေးကဖုရားလည်းမရှိခိုးခဲ့ဘူးဘုရားမေတ္တာမေ့ပြီးနေခဲ့မိတယ်။အာဟုသောကံတွေကိုနေစဉ်ရက်ဆက်ကျူးလွန်လာတဲ့ကျောဟာတကယ်အသက်ဘေးဒုက္ခနဲ့ရင်ဆိုင်တွေ့တော့မှယုံကြည်စိတ်အပြည့်အဝနဲ့မြတ်စွာဘုရားသခင်စီမှာ မိမိလိုအပ်တဲ့စုကိုတောင်းပြီးချိန်ကစပြီးစိတ်ထဲမှာနည်းနည်းတက်တာသွားသလိုဖြစ်မိကြတော့အမှန်ပဲကျုပ်စိတ်ထဲမှာကျုပ်ကိုကယ်ဆယ်ဆောင်မမဲ့လူတွေကိုတွေးလိမ့်မယ်လို့လည်းယုံကြည်နေမိတယ်ဗျတနေ့ကျုပ်လဲခြေဥတဲ့ရကိုဆက်လျှောက်လာခဲ့တယ်ဆိုရင်ပဲကလေးငိုတန်းမိမ့်မတွေစကားပြောတယ်ရကန်းခတ်တန်းနဲ့ကိုကြားလာရတယ်ကျုပ်စိတ်ထဲမှာတော်ကြီးကိုပျော်သွားမိတယ်လေမကြပါဘူးဗျ
ကျွဟာ ယွာကြီးတီယွာနဲ့ စိုက်စိုက်မြဲမြဲကိုတိုးတော့တာပဲ ယွာကြီးက အင်ဂျင်နီယာကျော် 300 နီးပါးလောက်ကိုရှိတယ် ကျွအဲ့ဒီယွာကြီးတဲကိုဝင်သွားတဲ့အခါ ပထမဆုံးတွေ့ရတဲ့ယွာဦးထိပ်က နှစ်ဆောင်ပြင်အိမ်တော်ကြီးမှနေတဲ့ အသက်အစိတ်လောက်ထင်ရတဲ့အမျိုးသမီးက ပျော်ပျော်ရွှင်ရွှင်နဲ့ လာပါမောင်ကြီးရဲ့ ခီးတစ်ထောက်နားပါဦး ဝင်ပြီးတဲခေါ်ပါဦးလို့ အင်ရှိလမ်းမပေါ်ကကျုပ်ကိုထွက်ခေါ်ပါတယ် ကျုပ်လဲဖိုက်သေးကစားရေကလည်းငတ်နေတာနဲ့ဘာမှကိုဟန်မဆောင်နိုင်တော့ဘူးအဲ့ဒီမျိုးသမီးခေါ်တဲ့နောက်ကိုပဲလိုက်သွားခဲ့တယ်မျိုးသမီးကတကယ်ကိုဖော်ဖော်ရွရွပါပဲအိမ်နဲ့ရောက်တော့ညီကျော်ကလေးပါဖျာခွက်ကိုထုတ်ယူခင်းပေးပြီးအခန်းထဲကျုပ်ကရေလွင်ငတ်နေလို့ရေတစ်ခွက်တောင်းပြီးတောက်တော့ကျုပ်ကိုငွေခွက်နဲ့တောက်ရေခတ်ပေးတယ်ပြီးတော့မောင်ကြီးကိုကြည့်ရတာ ခီးဝေးကြီးကလာလို့ခီးပင်ပန်းနေတဲ့တူပါတယ်ထမင်းလေးများသုံးဆောင်သွားပါဦးဆိုပြီးကျုပ်ကိုထမင်းခုခတ်လို့ကြွေးတယ်ကျုပ်ကလည်းကျသားစီပြန်ပေးဟင်းကျိုးမကြီးရွယ်နှုတ်တော့ဆိုတော့မြင်လိုက်တာထမင်းသုံးပကံလောက်ကိုအားရပါရစားတော့လိုက်တာအသာလေးရိုက်သွင်းတယ်လို့ကုံသွားတယ်ပြင်တော်ရင်ကြီးရဲ့အောက်မှာကအသက် 20 လောက်ရှိတဲ့အမျိုးသမီးကတော့ရကန်းစင်မှာရကန်းခတ်လို့နေပါတယ်ကျုပ်လည်း သမင်းတော်ဝါစားတော့ပြီးဗိုက်တင်းသွားတဲ့အခါရွာကြီးတဲ့ကိုလှက်ပတ်လို့ကြည့်မိတယ်ရွာထဲမှာကအိမ်တိုင်းလိုလိုတည်သားနဲ့ဆောက်လုပ်ထားတဲ့အိမ်ကြီးအိမ်ကောင်းတွေကြီးပဲအိမ်တိုင်းရဲ့အောက်ထက်မှာရကန်းစင်တွေရှိတယ်လူကြီးလူငယ်လူရွယ်လူလတ်အရွယ်မျိုးစုံကိုတွေ့ရတယ်အမျိုးသားဦးရည်ထက်အမျိုးသမီးဦးရည်ကပိုလို့များပြားနေတာကိုလေ့လာတွေ့ရှိရတယ်ရွာကြီးထဲမှာက အသားရောင်ဖြူဖွေးတဲ့လူတွေကများတယ်သူတို့ရဲ့မျက်နှာပေါ်တွေကိုကြည့်ရတာညီမစစ်စစ်တွေတော့ဟုတ်ခံမတူဘူးစကားပြောကြည့်တဲ့ခါမှလည်းအနှင်းငယ်စကားဝဲတယ်အမျိုးသမီးတွေကဟုတ်ကဲ့ရှင်လို့တုံ့နှုံးလေးရှိပြီးအမျိုးသားတွေကဟုတ်ကဲ့ခမရလို့တုံ့နှုံးလေးရှိပါတယ်အိမ်တိုင်းလူတို့မှာလူကြီးလူငယ်ကလေးဆယ်ယောက်ခန့်စီလောက်ကိုတွေ့ရှိရတယ်သူတို့တွေကြည့်ရတာအားလုံးလူလူဟာပျော်ပျော်ရွှင်ရွှင်
Yalong Hang, Shui Rigo Lewe Danza Phi Simya Thajada Gova Tui Miya Wari. Shui Muwe Naina Luri Garo, Mui Lewe Yerana Rigo Simya Thajada Wari. Yajiri Yalong Yadiga Lungan Garo, Shagan Lungan Be. Inaima Yagan Zine Shidlu, Nuala Kudile Shijale. Yore Ma Sampu Pahingi Nijara Gule Tui Miya Wari. Yore Ma Jebhe Wa Kui Kaliri Garo, Shokbua Lugu Nibari. Jule, the Yalongo Nasa Ojibi, Mula Jo Win Yabi, Ye went out at Ingo Bianagere. Eddie Ingo Yodo Mabe, Sodoga Jogo to make Kuka dream with it, Nudamiga, a Johnson with Shimbiare. Do Bio Bialo Diaga, Eddie Yoyen Namega, Shu Yin Yalu Corre John, the Yalonga, Yagan Lungane, Tong Yalunganune, Adam Wuan Jump Yule at John, Yamashija Luriga. Along Luru Sadow Nanjabi, Chan Chan Dada Shide Jong, Same Dawame, Sinere Dumashi Jong. Yuago Yoshi Lare, the Zindi Yanzan Lumia Gule, Vidadu Sidene, Kimindabi, Yangbin Gunile Shide Jong Yago, Siga Bagon Jogu Biobiavari, Bido, Du Sub Yoraga. Chamaru Mamanama Don Yoshi Vare, Chamana Mega Mama Jiba. Jamaya and Jimalin and Mega Mama Liba. A goji pussy to Alessiba did eh? A gojiga, Jamaro yellow be there, waited ago. You are then shall be young with Pogalo Nibare. The Kaki to Doyen, the Lanala of Javare. Tajau, Jamaro goji pussy go, a mamma do ya lava. De ma goji Michido, Mongiga be, Jamaro Jimari was some shall be Nizi Jamare. Jamaro Jimari Gare. Mongigo, goji, man, a beautiful biazi. Mongibio, the la Jamaro ima, Nina Taina Mare, Pama Anna Yamashibabu. Mongibian Jene Kamada, Bioba, Jamaro Landi de Dune, Mongigo, Yaya on Bosom Bibu, that when you could be bare, look, Biobare. Johnny Negale, Mamaji Mamale, Sure, Nimania Slongo, Yanga the Kama, Madrigi Minga, Bubabu.
Niyasalonga longji baula, mimi joriji babe. Nimasisi do hohamadu babu. Tweet kukuro sade lo tingare. Dagale piu puelo nivare. Mamajiga nase nganila ueshi bi. Mamaligaro danase si jang duro bio biajaro tige yavare. Penuwaga yeza sondilo lema biorapu. Mamaji mamali sure. Yimana pogo mimi jime keme mivare. Druga jogo kimin javare. Jogo drun yimana poga. Hingo hiliari ni ran chabiolo, jimuivare. Sibian danga hiliari go chabiobi. Tamim weshi yaongo jivare. Joga lazibi, sayon dime. Tajan dwali yama. Go nemagua de san dwali shi de. Dolai duline, miango. Domlove. Jo ede niya gongin na yama. Chiswelu tali bare. เจ้าเล่นนี่ดิเน่ซาไลดาวไลชาวเล่ไลเอไลเน่อดอกก็เซ็งด้วยลูนี่เลยเปียอันนี้เราเจ้าก็ช่วยเยสุเรียวาจีเดมานี่ทั้งลาไลดาตลาดเราสีตัวเก็บีจ้าเราเลยเจ้าก็บีนองลาเลยตอนนี้ดิเน่ดิงยิมานี่ยองเน่เบสกับเบียวเชิงพงลูนี่อะไรตะขาตะขาเราเจ้าก็ได้พิบีอันนี้อะไรเหรอตะเกี่ยมาหุบบาลีจ้า ไอ้แม่ชีจีเมียแม่นี่ดาเมียลาลูดองเส้นทางมีไปเยอะจริงเลยเจ้าหาทัชชินเวทมันดีอยู่อาซาดิเจ้าทมันดีอยู่มาโมโซดังเงาเดบัวเนี่ยนี่ละกันนะนี่บ้องต้องเสียเจ้าเก็บีเจ้าดูนี่ทมันดีอยู่นะมาช่วยยิ่งเยอะอยู่อาชีเดลูเจ้าดูมีบ้าบัวเรื่องละทักกันเลยมาจำมาดีเกียบุทมันดีเนี่ยอยู่เลยเยี่ยมมาช่วยยิ่งเยอะอยู่อาชีเดลูเลย จะว่าไปเลยลูกบีช่วยยังยังอยู่กูยาวลาดเลยสุดาไม่เส้นใจจะเอางูพี่นี่ละลำไม่ได้ยาดเนี่ยแต่ก็ยังใช่มาจะก็ลูดันเลดันนี่จ้าเนี่ยเช้าเช้าเอ็บยอนี่ยังก็ลำบีจ้าโน่ลำบีเดจะก็ยังไปก็เสียทารีดได้ก็อยู่เลยกูอัดดัดวันบีพูนจีได้จ้าจะอยากลงมาสิเดไอ้นั่งก็ ลูกจีลุงเอกลีบมาเจียนยกจ้าไม่มาเลยฮะตัวเองเอามาสิเจนัวเลยเด็กก็เดินไปนัวเลยก็ชีบีเนี่ยเป็นมาอยู่หลงจู่เปลี่ยนเป็นกูตัวจ้าเราไปได้ลูกเสี่ยงนี่เราก็ด้วยอะไรอะไรเท่ามามามาจีมามาเลยรู้ยิมันน่ะพอเลยบาร์เลยตอนนี้เจ้าเลยชินิโก้เก็บขั้วลูกจีนี่มีเยอะมาเจียนละว่าบุตัวเราเอามาสิเจลูกจีลุงเอกอาลุงอ่ะ วันเลี้ยงจีเนี่ยเดียวมั้งจ้ะยาบิงกูมองลูทว่าตัวเราโก้ยินเลยยาวเลยยาวเลยมาแล้วจะโนดียาวเทไปจียังยิ่งเขยเลยเจ้าเลยไอ้ยากระทะไอ้หมอกระเซมบีเลี้ยงเสียจีนเอาหน้ามันแล้วมันก็งาหมองยิ่งคบีไล่บาดว่าเกี่ยวเลยเจ้าเสียทีนอยาจีนไปก็ต้องยาชันนี่ก็จับพี่บีหมอไม่นี่เลยดูจีเด็กกูทำไมเล่าเนี่ยกูเลยยาวโย ยังเป็นหลงว่ามาบ่าวเด็ดมีกว่าเลยคนเพียงจีเดียมาลูกจีเดียเราชีเดียทิ้งยองจีเดียสูบบ่มีชูทาร์เลยไปดงเสียชีเดียมีบ่มีเดบงโก้ด้วยมีอะไรเลยช่วยยังไงว่ากันทว่าลากันเลยเลี้ยงเสียจีก็อะไรมีบ่มีก็วันเปิดลูกยันหาเลยจ้าเลยบีโอมาเล็บออกมาบาลาจ้าเลยยาวจ้าไม่มากลีรีบามาจ้าอารมณ์อะไรยาวบีเดียมีบ่มีเด็กก็คงลูกเส้นว่าจ้าเลยก็ จบเมื่อวานเท่านี้ด้วยมีเงียบอะไรจบเพียงเอาลุงลูกแต่เอาห้องน้ำเชื่อตัวบีเย็นนี้มาเที่ยงนี้เชื่อตัวมีเดน้องจะว่ามึงมีบางจีเด็กงูดันเลยโอดันเลยเก็บอายุบาดจ้าจ้าโอดันนี่ก็กบับเบี้ยมาเด็กสุญญาลุนี่เองมองยังรู้เวสินาจีเลยไปดูว่าที่มีบางจีเด็กก็เส้นบีเกวันมาเลยเกิดเรื่องนี้นี่ตาตา มีบางทีน้ากูกับพวกเรามาเลยล่ะบุเจ้าขลังนั่งนี่จ้าดองบุเชนลาฮัดเดเจ้าเลือดด้วยมีอะไรมีเงินเจ้าเจ้าเสียดีมวยบีช่วยดีช่วยบ่ดีเจ้าละละเนี่ยช่วยยังยังว่ากันเองกูมองจีเดมาบีลาบีกูอยากเรียนมาเอรีมาบีอับยังเอลูนี่ไรเดเอลูเราไปยาวมาเลยเจ้าเด็กสิจอรีเนี่ยยินดีคงบีเจ้าเลือดเนี่ยเราไม่สิได้จ้องลูนี่ละ มันเนี่ยโมเดลนี่เลี้ยงอันนี้ก็เลี้ยงจีเนี่ยช่วยยังยังว่ากันลูกเรียนลาจาระก็ด้วยอะไรเรียนลาเรียนเท่มา
Mamaji mamaliru ni mana pole balare. Nanyari male, jogadri tabi, aisangido. Ajin yari dame. You are long jewel, lena shijin as you are being or trot wajabi. Are you dutching long ma bian la jara go to me yare? Joha go go daddy luengone dulu, tim mabi negemida. Below jida dog on the same epipi, below that the one edwidwi. Joga long wajau same shikabu. Chow de surabu, negrega, namaleke babu. Tajone, tot down in my mozolo be. Adam we went young with a ball. Tanyaga jumia wadi ne dreaming air de mingwingo, yanle dredo me die. A lolo ne inja dije de champion tala me. Yenega de dede ne kuangu, chow lan, don't lone me body. Jumming ega jo yepi, uliga so mother got a quingo, dwarf my yammy day. Jope uligaga. Nada, Nisan lo nyakan yare, Aduriga bonsura de keshi de Lubuama Agudo take me up yare lure soye. Madegging on your water in it with me at a day. Nadale jabuma bo. The show luriha, at that one messes ema. A lane josia lanzia gone at gongi, lak swear colo. A malik jaba unlo, or he ye, at the biop waga jare. Magone Agudo di Azura. တိတ်ကိုကြောက်စရာကောင်းတာအတူတကယ်ဘုံကိုရောက်သွားတဲ့လူဟာလူသားစစ်စစ်ဘဝကိုပြန်ရဖို့ခဲယဉ်သွားပြီထားကြောင့်ငါသားရဲ့ကြံငှက်တလေးဆန်တွေကိုတက်ဖြစ်တဲ့အာကုသို့လှုပ်တယ်မလှုပ်ပါနဲ့လို့ကျုံငငယ်တုန်းကစုံမစကားကိုတတိယလိုက်တာနဲ့ကျုပ်ကဇောကျွေးတွေပြန်လာအောင်ကျုပ်လန့်တုံလို့ချက်ချသွားမိတယ်အဲ့ဒီအချိန်ကစပြီးကျုပ်ကအိတ်ကောင်းကြီးမအိတ်နိုင်တော့ဘူး သာတော်လိုလေဘာမှအရာမတွေ့တော့ဘူးနေဆန်လို့ညခံရတဲ့အတူတကယ်ပုံဖြစ်တဲ့ရွှေရင်းရဲဆိုတဲ့ရွာကအမြန်ဆုံးထွက်ခွာနိုင်တဲ့နီးလန့်ကိုသာကျုပ်စဉ်းစားတွေးတောလို့နေမိပါတယ်နောက်တစ်နေ့မနက်မှာပဲကျုပ်ကမမကြီးကိုကျုပ်ရွှေရင်းရဲ့ရွာမှာနေထိုင်ခဲ့တာတလာခွဲနှစ်လတောင်ရှိသွားပြီကျုပ်ရဲ့မွေးရဲ့ရွာဖြစ်တဲ့ထမန်းသေးရွာကိုပြန်လို့ကြောင်းပြောလိုက်တယ်ဆိုရင်ပဲမမကြီးကပြုံး
ဒီလိုပြောတယ်လို့ထင်ကောင်းထင်ပေလိမ့်မယ်ပြီးတော့မမကြီးကမောင်ကြီးဇာတိမွေးရထမန်းဒီရွာကိုပြန်တော့မယ်ဆိုတော့လေဘေးတက်နိုင်မှာမလဲပြန်ပေါ့လေကျမတို့ကတော့မောင်ကြီးကိုဂရီးပေးထားတဲ့အတိုင်းလမ်းတီးတဲ့ဖြက်လန်းနဲ့ရွာကိုရောက်အောင်ပို့ဆောင်ပေးပါမယ်လို့ပြောပါတယ်မမကြီးစီကဒီလိုစကားမျိုးကိုကြားလိုက်ရတဲ့အခါမှာ ကျုပ်ကလိုလိုစိတ်ချမ်းသာသွားမိပါတယ်။နောက်မှာတော့မမကြီးကသူ့အိမ်နဘေးကဖြတ်ဆာဆိုတဲ့ရွာသားတယောက်ကိုလမ်းခေါ်ယူလိုက်တယ်။ကျုပ်ကိုထမန်းဒီရွာရောက်လိုက်ဖို့ပေးဖို့နွားလဲပြင်ဆင်ဖို့ကြားနေပါတယ်။မမကြီးဟာဖြတ်ဆာကိုသူ့မှကြားစရာတွေကိုမှကြားပြီးကျုပ်ဘက်ကိုလှည့်ကြည့်ကမော်ကြည့်လိုက်ပါတယ်။မမကြီးရဲ့မျက်လုံးအိမ်ထဲမှာမျက်ရည်တွေဝဲလည်နေတာကိုကျုပ်မြင်တွေ့လိုက်ရပ
ကျမတို့ကမောင်ကြီးရဲ့ညီမတွေလို့သဘောထားပါနော်ဘယ်လိုပဲဖြစ်ဖြစ်မောင်ကြီးစိတ်မကောင်းမှဖြစ်ပါနဲ့ညီမတို့ကအရင်ဘဝတုန်းကငစိမ့်နယ်တွေဖြစ်ခဲ့ပြီးငါးတွေကမသိမရှင်းတက်ခဲ့ပြီးတော့ကိုအကူတို့ကနဲ့ကိုခံနေရတဲ့သူတွေပါမောင်ကြီးနဲ့ဘဝရေစဲဆုံးလာပြီးတွေ့ဆုံရတာကိုပဲကုသိုလ်ထူးတယ်လို့ထင်မှတ်ပြီးဝမ်းသာလှပါတယ်ညီမပြောမဲ့စကားတွေကိုတည်တည်ချာချာနားထောင်ပြီးလိ
အဲ့ဒီဂျောက်ကဘာကြီးကအလွန်မဲ့နှက်ဆိုင်ပါလေအဲ့ဒီဂျောက်ကဘာကြီးထဲမှာကေပါယူပါတစားစားညင်းယူတဲ့မျိုးစုံကိုမောင်ကြီးနားနဲ့ဆက်ဆက်ကြားနေရပါလိမ့်မယ်။ရောင်လို့မြဂျောက်ကဘာအောက်ကိုငုံလို့မကြည့်လိုက်ပါနဲ့မောင်ကြီး။တကယ်လို့မောင်ကြီးကဂျောက်ကဘာကြီးကိုငုံကြည့်မိရင်အဲ့ဒီကနေဘယ်တော့မှလူသားစစ်စစ်တွေနေတဲ့ရွာကိုပြန်မရောက်နိုင်တော့ဘူး။အဲ့ဒါကိုလည်းထူးထူးထားပါ။က
Bhadwalu, Kanzalu, Niyavare, Mongigo, Chamaro, Nimanapoga, Kuye, the Udonze, Duyen Gojidi of Song Bhadwalu, Kanzalu, Niyavare, Mongigo, Chamaro, Nimanapoga, Kuye, the Udonze, Duyen Yigodi of the Botabi, Chamaro, Shakokrovare, Adilubiobi, Mamajine, Mamalido, Nimanapoga, Jogo, Udonji Chabi, Grore, Johnny Negale, the Low Sabo, the Jesus of the Low, Amaji, Mamadero, Nimanapoga, Yabin Lavanjao, Adunitan Lagero, the Unadu, came in at Midda than Ozinjao, Joga Lulu, Wane Labi, Mojinse Paulami Vare, Pidoma, Mamajiga, Duyen Yabel Lakalema, Wetare, we let's go show you Labi, Mongi, Jamayo Nimanapogo, Saint Rianion. Jamaye, John, we let's go. Madia, let's on be like we are. Saint the Pien, Mongi Lama, Wissin Taba. A gojidiago, Nimariga, be there. Madia, let's on with the Botaba. Together, Mongina, Yamaruga, a John Gizamagonillo, Ladri Jaraba. Mongigo, Nima Biola Baume. Mongi Zadi Chetri, we am you go yawingly. Mongi Tina Muniga, Alum Biomi and Piani Valime. Mongi Bohale, Matin Mapene, Bionle Dwabi, the Yadamago, Jinjian, Ato Balime, Mongiga, Dodong Nango, Dwayabi, the Yashani Yaga, Nauta, Obi, Oye, Mimbi Najetu, Muniga, Awadoma, Pony Devane, Dwiso, maybe, Mongiga, Yamau Buamau, the Yadu, Dwishi Balime, Mongigo, Nimaru, Doma, Yanakuga, Mongi Bawatu Ruga Buga Buddha Dana Gudo, Dila Gudo, Pawana Gudo, Akum Yamawa Buama, Mongi Buddha Dana Gudo, Dila Gudo, Pawana Gudo Suzugo, Mongi and Nimari Pijare, Mamajine Mama Little Go, Name Pekobi, Jezi Donjaya, Mia Webino, Nimaru Somio Nibame, Mongi Mia Bewe Mugule, Miran Naswalo Nibame, Tima Nishi Lamia, Mimido Bulocare Agudo Gan Johnny John Niare Ludichuga, Dadu Kondan Yabime, Mimido Name Kobi, Amiabime, Tazim Yze, Swimio Mading up Bonnie Mishijaralo, Kanijare Duriva. A coup Yorago, Nimaru Gotanabi, Mongi Gomu Gudo Bubidai, Nimaru and Namarina Pekobi, Jazzy Donja Mia Webiva, no? Dago Mongi Mimi Yaw, Riazi Jamare. Okay, chain let the Michiabu. Do I make a wagey? Mongine, Yamaruga, Sansonza, Gangong Dwabi me, Gamagongi, and the Piansong Yadida Bo. Lord of Mongi, eh? Dwabi owner of your body. Joga Mamajiga, Madia Bilade, Jangui Lesserigo, Joye, Yabel Laklema, Western Libby, Jo Shuin, Yuago, Lazinga, Gunet Bare, you lagate. Nyang would only you are away, a modern ma, be seen like a bee. Piesa didn't be in hurry, not a count that labor go, tell a body. Jolene no labor go yaw yaw, Piesaga, sudden be, mount her body. The dying evil gane, Mama Jinia, Mama Little, Nimanapoga, Jodo no lego, Nazi the Saudi be, Jenny Kevale. Piesa mounted no lega. She year you are yet Shibaga, Tawia Changi in a bigger, Leland John Dai, Mount Walu Lagere. Daughter, down to the rug of Chedio Mountain Lagere, me, Lama, the Lazan that was so low, the count the lead on, a dream me, Abu. Now all that, Chedwin and Solo Lem Jagi Abu. Imagine my Malin Yiban upon it. We win Gregor Yalu, one is Lulu, Kanza Yabi, me, Nathan Yakani Yare. Do the Gabunga, Lumia Lagere, Jobuago, JB,
ဝန်တာနေမိတာကတော့အမှန်ပါပဲကျုပ်စဉ်းစားလို့မရတဲ့အချက်ချက်ကမမကြီးရွှေနဲ့ကရွှေဆွဲကျိုးရွှေကျယ်သည်ရွှေလက်ကောက်တွေစင်မြန်းထားပေမဲ့ဘာကြောင့်များသူညာလက်လက်ကလေးမှာဝင်းစင်ထားတဲ့ကျောင်းဝေးလက်ဆွဲကလေးကိုမှဖျောက်ပြီးဘာကြောင့်များကျုပ်ကိုအမတ်တရားလက်ဆောင်ပစ္စည်းပေးအပ်လိုက်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ကျုပ်တို့စီလာတဲ့နွားလေးကဒေါနာကြီးတို့ကိုဖျက်ကျော်မောင်းနေလာတ
Adi maju ni le, teman di juga. Adi mesuhi dengan dongyang bare. Turuliga, cegu tu minane. Hey, tuaji, berdua malu le, lu lambi nusabi me. Cule, mama ji dari bila le zakaku, maya bi. Cuma mesuhi le mila zakaku, bahama biang biokai bahu, biang na biang biakai de. Cuka bahama biang biokai turule, bahama sa maya ni tobe. ช่วยยิ่งยาวไปก็เสียดวงใจเราก็ด้วยมีเกียรติที่เราเนี่ยเดินแล้วเจ้าก็วันที่ไปเจียนไปไล่ลากันไล่ด่าผีดอเล่ตัวมีอยู่พิษสากัดตัวนวลเล่ก็ยัดนั่นไล่เดี๋ยวเจ้าก็พิษสากัดนวลเล่บอกว่าเส้นมือพิโรนเนี่ยเจ้าเล่นนวลเล่บอกว่าเส้นไล่ไปเลยพิษสากัดเจ้าเนี่ยเดินนวลเล่บอกว่าเส้นไล่ลาบีเจ้าก็บ้านกูก็พิษไปตัวเดินทางเลยลูกเดียวได้เช่าไหนเนี่ย หน่วยจุดร่างกูปุ๊บไปวะเลยหน่วยจุดร่างกูไปเดียงอาเจเนียเราดอเสียชีวิตเลยถึงไม่ยาเลยเจ้าก็ว่าจะนักกูจะมาดอเล่นนั่นเดียวเจ้าจีก็มองลูกนี่เลยที่เจ้าจีได้กูงงเลยมาจีวันมาอูมาจีตรีเบียทะเลสักกูเส้นตรีอะไรนี่วะเลยหน่วยจุดร่างที่เราดอเพื่อสักกูที่กันหน่วยจุดร่างผมก็ไม่กู้ตัวบ้าผมเป็นมา กันยาวๆเด็กคนเราชอบดมีทำไมในยุคที่กูยาวไปเลยไม่รู้เยอะเลยเจ้าเลยในยุคที่เราพังยิ่งกว่ากันบีสัตว์เดินเพี้ยลูกูเลยแต่ละกันในยุคที่กูเด็กคนเด็กคนชินน้องบีพี่ลูกชายเด็กยุคที่เราพี่โตก็เลี้ยบขาลูกเลี้ยงลูกนี่เลยเจ้าก็ว่าจะเอากันมีกลุ่มไม่ลงจีดีกันในยุคที่เราเข้มที่องค์มีเด็กลูกหลานเลยเจ้าก็ว่าจะดึงกันเกลือมุจจาวะ เกลือมุจจาบาลูโอเฮตันนี่กันเลยทารกงูสูญญาณนี่ละเจ้าเล็บยาดาบีเห็นตัวเท่ๆเนี่ยพี่ๆเห็นตัวแรงยิ่งแรงเสียบีลาเลยด่าแต่พอส่วนเจ้ากบ้ากูยาวดอมเอเซเซมาเจ้าก็คงมีกุลายเนี่ยเจ้ากบ้าเอากูแต่ไม่เลี้ยงงูไม่จีได้มีเลยหลวงเดียนนั่นเด็กเจ้ากบ้าจีออกมามีดังบอกกูเลยทับบอลอะไรช่วยบุรีเนี่ยมีจีมีเกลือจามา นี่ชิบอจีพี่นี่เรียนรู้เรื่องก็จบยศเนี่ยมีด้วยอ่ะบีเก็บไว้อยู่ว่าจะจะอ่อนนี่เด็ดดันนี่ก็ปวงเสียงลูกนี่รู้อ่ะบีจบเลยมาจีเอร์อ่ะบียังน่ากลัวเลยเด็กชิมาจบยันน่าหน้ากาวงสุดเลยโตเลยแต่งจีดูแต่มีจีก็เจ้าเลยอ่ะบีมีก็ลงจีด้วยแต่ยาวลากาหน้ามองลูกตัวเราเลยมีก็ไม่ลงจีด้วยเลยเรื่องเสียงเปล่าก็ตัวยาว สาวๆก็จบเพียงเช้าลากันเลยหน่วยจุดราจีเลยมาดูยาเราบุเจ้าสีลาเรนนวลเล่นเพียงสาวก็เลยมาดูยาเราบุเจ้าก็บ้านนี้ยามาเนี่ยดูสิ่งนั้นสูบยี่นี่เลยยี่เป็นยี่เพี้ยนี่เราก็ดูมีอะไรเจ้าพูดอ่ะยิ่งเว้าลงอ่ะมีอะไรเปล่าเลยตลอดเลยเอ็งมาเที่ยวมาจงดูนี่ยาตลอดเลยเที่ยวมาลงนี่มีเลยเจ้าเลยเชื่อเดียวก็เช้าลูกลากันไปเลยเพียงสาวเยอะเลยได้มาเว้ แต่คอยเล่าเช่าลามีเองไปเจ้าเยสซาดิเชชุยมวยยามีพี่เดทมันดีว่ากูเช่าลาวารอเลยเจ้าเลยอายาวันตานี่ยัวเล็กกูเห็นลามีเลยทมันดีว่าเยชินี่เยเยมีเงินเนี่ยอาลงจังเลยลูกนี่ดากูด้วยมีอะไรจังเงี้ยกันนี่ก็เลยจังจีเลยไม่ใช่จ้าบูจังยามีกูเลยฮะเห็นเลยมีพี่เนี่ยบีเกาหลีสูบบอลนี่ดากูด้วยอะไรจอดได้ดอมงี้จอดได้ลีมาเลย เป็นเราเนี่ยถ้าเอ็งกองยี่เดือนสักลูกทาร่าก็ด้วยมีอะไรเมื่อสิ้นเดือนมีอะไรมีเงินเนี่ยอาลงอ่ะเปลี่ยนเลยลูกนี่จะมาโก้เจ้าเลยทำไมที่ยัวเล็กก็เช่าลูกลากันเลยยัวเล็กก็วันไหนเดือนเนี่ยคุยเรื่องงานเจ้าก็มีน้องฮาวมีเอ็งเดียวก็เปลี่ยนวันเลยยัวเล็กมาก็ยาวจ้าไม่มากเลยยัวเล็กเอซ่าซ่าก็ด้วยมีอะไรไม่อาลงอ่ะมีนั่นสิเนี่ยจีเป้เจ้าก็ที่ยัวเล็กลูกสาวก็เลยลูกจี้ยาวจ้าไม่มาที่ยังมาเช่าลูกมาด้
ကျုပ်လည်းကျုပ်ရဲ့နေအိမ်ကိုတွားကြည့်တော့တူတူကြကြကျုပ်ရဲ့နေအိမ်ကဘာမှပြောင်းလဲနေတာမတွေ့ရဘူးကျုပ်ရင်ရှိမှရှိတဲ့ကျုပ်ထိုင်နေကြတဲ့ဒါကွပြလေးပေါ်မှာစချောင်းနဲ့ရွယ်ကောင်လေးတယောက်ထိုင်နေတာကိုတွေ့မြင်ရတယ်အဲ့ဒီကောင်ကလေးကကျုပ်ကိုမမြင်ဘူးလို့ထင်ပါရဲ့စူးစူးဆိုက်ဆိုက်ကြည့်လို့နေတယ်ကျုပ်ကအဲ့ဒီကောင်လေးရဲ့နာမည်ကိုမေးကြည့်တော့ အဖေကဦးဇော်အမေကဒေါညိုလို့ပြောတယ်သူတို့လည်းဆုံးပါကုန်လို့သူ့ဖေရဲ့အိမ်မှာသူ့တော်ဖြစ်သူနဲ့အတူနေထိုင်ကြောင်းပြောပြတယ်သူ့ဖေဦးဇော်ဆိုတာကကျုပ်ရဲ့သားမောင်ဇော်များဖြစ်နေမလားလို့သိချင်တာကြောင့်ဦးဇော်ရဲ့အဖေမေမင်းရဲ့အဖိုးဘွားရဲ့နာမည်ကိုသိသလားလို့မေးလိုက်တော့မောင်အားကကအဖိုးဖြစ်သူဦးသူတော်အဖွားဖြစ်သူဒေါ်အေးမြလို့ပြောတယ် အဖိုးဘွားကတော့သူတစ်ခါမှမတွေ့မြင်ဘူးကြောင့်အဖေပြောပြလို့သိခဲ့ရကြောင်းကိုပြောပြတယ်ကျုပ်တော့မောင်အားကစီကစကားကိုကြားလိုက်ရတော့တော်တော်ကိုအံ့ဩမိသွားတယ်ကျုပ်ဟာမင်းတို့ဖို့ဥသူတော်ဆိုတာကိုငါပဲလို့ပြောလေမောင်အားကယုံမှာမဟုတ်ဘူးကျုပ်ကိုတိတဲ့သူကိုတက်တဲ့ထူပြဖို့ရကလည်းထမန်းတိရွာမှာတူဦးတယောက်မှမရှိကြတော့ဘူးအင်းကျုံမမကြီး မမလေးတို့နဲ့နေတဲ့အသူတကယ်ပုံမှာတခဏတလနှစ်လသွားနေတဲ့အချိန်ပိုင်းလေးအတွင်းမှာလူပြည်မှာနှစ်တော်ကြောင်ပြောင်းလဲသွားခဲ့တဲ့အဖြစ်ကိုကျုပ်ကိုယ်တွေ့ကြုံတွေ့ခဲ့ရတော့တာပဲအဲ့ဒီမှာကျုပ်ကအကုသိုလ်အလုပ်ကိုကိုယ်တွေ့မျက်မြင်ဖြစ်လို့အကြောက်ကြီးကြောက်မိသွားပြီးအကုသိုလ်အလုပ်မှန်သမျှကိုလုံးဝဆွန့်လွှတ်လိုက်တယ်အကုသိုလ်အလုပ်ကိုကျုပ်ဟာဘယ်လောက်ထိအောင်ကြောက်ရွံ
Agudo logo, Jodada mamma lodovu, Sumpia lidore. Ari gang asabi, Joha, Mosu, dang adabogo, sona libi. Savory the gone, diasha, tralagero rave. Jomaga, swim your yancha solo, diama mashigabu. Jogo migo be sadam and lule, mashido babu. Joha the goye the gaya the mabe, dio, diajinja, auto de niama, no samadino bubo. Joga bubado. Sakain dong, sin ma dong, sin biu dong, swagabin dong, sadangu, sin jai dong, minama dong, keluinji dong, kila da padong, webola dong, nyadabi dong, chong dia dong lima, ni bom nya swa dia jinjin ato bi, aku aworangu yau lagi dababi, aworang yau do, aku jabu de ma, ကျောင်းရင်ရောင်းနေတဲ့တောရဖုန်ကြီးတစ်ပါးနဲ့စုံမိပြီးဆရာတော်ဘုရားချီးမြှင့်တဲ့တရားတော်လမ်းစဉ်တိုင်းကျင့်ကြံအားထုတ်လို့နေပါလေဆရာတော်ဘုရားကအခုကြယ်ထီးရောရည်တောင်းတာကဘုရောဂုကိုကြွသွားပါလေမကြခင်မှာပြန်ပြီးကြွလာပါလိမ့်မယ်ကျုပ်ရဲ့ဖြစ်တဲ့နေ့ကဒါပါပဲဘယ်နဲ့လဲကျုပ်ပြောခဲ့တာတွေကိုယုံကြည်လက်ခံရင်လားမောင်ရင်တို့ရောင်းနှံအုပ်တော်ကြီးစကားကအဆုံးသွားလိမ့်ပြီ ကျွန်တော်နဲ့စောပလူတို့ကတုတ်တုံမမလို့ညင်တဲ့၍နားထောင်နေကြတယ်ဘုသူတို့ကသူ့ဘဝအတွေ့အကြုံစုံခဲ့ရသောဘဝမတန်ဇလန်းရှိကြီးကိုငမောရမ်းမပန်းတဲ့အာရပါရပြောကြလိုက်ရ၍မောပန်းသွားဟန်တဲ့တူတယ်ထို့ကြောင့်ရှေ့တွင်ရှိသောလက်ဖက်ရည်ကျန်ဦးထဲမှာလက်ဖက်ရည်ကျန်ကိုငှဲ့ကနှစ်ခွက်ဆင်း၍တောက်သုံးလိုက်တယ်စောပလူကကျွန်တော်၏မျက်နှာကိုလှမ်း၍ကြည့်လိုက်တယ် တဇံတစ်ခုဟာဖြေစကားပြောကြရင်တောင်းဆိုဟန်တူတယ်ထို့ထကြောင့်ကျွန်တော်တို့အတွက်အသက်ရွယ်ကြီးအတွေ့အကြုံဆုံးတဲ့လူကြီးသူကြီးရဲ့ပြောစကားကိုကျွန်တော်တို့ယုံကြည်လက်ခံပါတယ်ကျွန်တော်တို့ကအရာရာကိုမှန်သက်စက္ခုမြင်နဲ့မဆုံးဖြတ်ပါဘူးပညာစက္ခုမြင်နဲ့ဆုံးဖြတ်ပါတဲ့ဥယေကျွန်တော်၏ဖြေစကားကိုဥသူတော်ကကျင်းနဲ့နှစ်သိမ့်သွားပြီးမောင်ရင်တို့ဇေကခုလိုဖြေစကားကြားသည်ရတော့ ကျုပ်ဝမ်းသာလာပါလေအခုခေတ်လူငယ်တွေကိုကျုပ်ရဲ့ဘဝတွေကြုံအဖြစ်တနည်းကိုပြောပြခဲ့မှုပါလေသူတို့ကသူတို့မျက်စိနဲ့မတွေ့မမြင်နိုင်တဲ့အဖြစ်ပြက်လို့မယုံကြည်နိုင်ကြဘူးဒီအဖိုးကြီးမဟုတ်တာတွေရှောက်ပြောနေတယ်လို့ထင်မြင်ယူဆကြတယ်ဥကိုကျွန်တော်သိကြတာလေးတခုတော့မေးပြရစေမေးပါမောင်ရင်တို့မေးပါကျုပ်သိသမျှပြေပါမယ်ဥတွေ့ရတဲ့ရွှေရင်းရဲ့ရွာကမမကြီးမမလေးတို့နဲ့
Abin loga ma nau te thad dui la. Udra ga sin san lai bi. Abin loga ma ro ta kha ma ma dui mien no ba bu. Chautthama ni yoga thot la ga bi. Do daw ni ma ti arama jin jin a thot do. Mama ji ma lai de. Mama le name re phai bi. Mimi ye ku do gao ma ta khu khu go a mya pe wi ga de. A ri dong ga ကျုပ်ကမမကြီးမမလေးတို့ညီမနှဖောကအိမ်မက်လာပေးပါတယ်အိမ်မက်ထဲမှာကျုပ်ပေးတဲ့အမြကိုရရှိကြောင်းကျေးဇူးတင်ရှိကြောင်းများမကြမီသူတို့ဟာသူကတိဘုံကိုရောက်တော်မူဖြစ်ကြောင်းကိုတစ်ချိန်တစ်ချိန်သာလာပြီးအိမ်မက်ပေးပူပါတယ်ခုမမကြီးမမလေးတို့အိမ်မက်လာမပေးတာအတော့ကိုကြာသွားပြီနှစ်တွေတလောက်ကြာမှတော့သူတို့လည်းအသူတကယ်ဘုံကကျွတ်လောက်ပြီးထင်ပါရဲ့ဘုဒ္ဓတော်ကစကားပြောပြီးဒီနဲ့သူညာဘက်လက်ကလေးမှာဝစ်စင်ထားတဲ့ကြောင်ငွေလက်ဆွဲကလေးကိုချွတ်ပြီးကြည့်လိုက်တယ်။ဒီကြောင်ငွေလက်ဆွဲလေးကကျုပ်ကမမကြီးပေးလိုက်တဲ့လက်ဆွဲလေးပဲ။ဒီကြောင်ငွေလက်ဆွဲလေးကိုဝစ်စင်ထားလို့အမတ်ရနေရင်တန်ရုံးစင်မိဘယုံကလွဲလို့ဘာမှကျေးဇူးမများပါဘူး။ကျုပ်ကတရားသမားဖြစ်နေမှပဲ။ဒါရီလည်းမလွဲတော့ပါဘူး။ဒီကြောင်ငွေလက်ဆွဲလေးကငွေကြီးရတန်ဖိုးမရှိပေမဲ့ထူးခြားဆန်းကြယ်တဲ့လက်ဆွေလေးပါကျုပ်တို့ကတော့အသုံးမလိုတော့ပါဘူးမောင်ရင်တို့လည်းလူငယ်လူရွယ်တွေအတွက်တော့အသုံးဝင်ကောင်းဝင်မယ်ဒါကြောင့်မောင်ရင်ကိုကျုပ်မြတ်တာရှိထားပြီးပြေးလိုက်မယ်ရော့ဥဒ္ဓရလက်ကမ်းရပြီးတော့ကြောင်ငွေလက်ဆွေလေးကိုကျွန်ုပ်ကလှမ်းယူလိုက်ပြီးဒီကြောင်ငွေလက်ဆွေလေးကဘယ်လိုများထူးခြားဆန်းကြယ်လို့လဲဦးရဲ့ဩမောင်ရင်ဝှက်ထိုင်ရင်တိလာမှာပေါ့တခုတော့ရှိတယ်ဒီကြောင်ငွေလက်ဆွဲဟာညာဘက်လက်လက်ကလေးမှာအမြဲတမ်းဝှက်ထားအတူပါအိမ်တို့မိမိတဲ့အိမ်တို့ကိုလည်းရှောင်စရာမလိုဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်ဦးရေကျွန်တော်ကလေထဲတွင်အသင်ယူဆောင်လာခဲ့ရတဲ့ရတာတကြလုံးတို့လက်ပတ်၆ထုံးနဲ့ဝိနည်းအချက်ကိုဝိပုစင်ကျေရောင်ရဆောင်ဥသူတော်ရှိကိုချပြီးကျွန်တော်တို့ဥကိုကတော့ပါလေကျွန်တော်နဲ့စောဘလူတို့ကကတော့လိုက်ကြတယ်သာဓုသာဓုသာဓုဤတို့လူရတော်မြတ်ရနာကြောင့်သွားလေရလာလေရဘေးမတိယမခါပဲမိမိတို့ရဲ့စိတ်ကြံရွေသမျှမိမိတို့ရဲ့နှုတ်ကဖွင့်ဟပြောကြားလေသမျှမိမိတို့ရဲ့ကိုယ်ကာယလှုပ်ဆောင်လေသမျှအားလုံးပြီးမြောက်အောင်မြင်ကြပါစေမောင်ရင်တို့လူတန်းနဲ့စားတောက်ဖွေရတွေကိုတော့ဥလက်ခံပါမယ်ငွေကိုတော့ဥလက်ခံပြရသည်နဲ့ငွေဟာကျုပ်တို့အသုံးမရှိပါဘူးအသုံးလည်းမလိုပါဘူးမောင်ရင်တို့ကိုပြန်ဆွန့်လိုက်ပါလေထို့သောဥသူရောကပြောပြီးသူရှိမောက်တွေရှိသောငွေနေရာချက်ကိုကျွန်တို့ကပြန်လဲဆွန့်လိုက်တယ်ကျွန်တို့ကဝိပုစင်ကျေဝိရောင်ရဆောင်ဥသူတော်အားနှုတ်ဆက်ပြီးအာဘောတော်ကျောက်လိုင်ကိုကြီးမှပြန်လာခဲ့ကြတယ်ကျွန်တို့ရဲ့ညာဘက်လက်လက်ကလေးမှာဥဒ္ဓရောပေးရလိုက်တဲ့ဒူဂျာဆန်းကျဲတဲ့ကြောင်ငွေလက်ဆွဲလေးကိုစင်မြန်ဝစ်စင်ပြီးကျွန်ုပ်နဲ့စောဘလူတို့သည်လာခဲ့သောလမ်းတိုင်းကြောက်ထုံမြို့ရှမ်းစုရက်သို့ပြန်ခဲ့ကြတော့တယ်ကျွန်တော်တို့သည်ကြိုက်ထုံမြို့တွင်တပတ်ခန့်နေထိုင်ကြပြီးရန်ကုန်မြို့စင်အိုရန်လန်းအမတ်30ကျွန်ုပ်နေအိမ်သို့ပြန်လည်ရောက်ရှိချိန်တွင်ကျွန်ုပ်သည်ညာဘက်လက်ကလေးတွင်ဝစ်စင်ထားသောကြောင်ငွေလက်ဆွဲလေးကိုဒီချာစွာကြည့်ရှုလိုက်တဲ့ကြောင်ကြောင်မှာပြီးဖို့ရောင်ဖြစ်ပြီးကြောက်ခဲ့တော့ငွေစင်ကုတ်ကလေးကိုချက်ကဒီချာစွာကုတ်ထားတယ်ကြောက်အိုးနဲ့လက်ဆွဲကွင်းဆက်တည်တယ်တပတ်တစ်ချက်နေရာမှာဘလူးအထီးကောင်းနဲ့ဘလူးမကောင်းနှလုံးကိုဒီချာစွာပြုလုပ်ထားသည်ကိုတွေ့မြင်ရတယ်ကြောင်ကြောက်ကိုကြည့်လိုက်ရင်ကြောက်သားတွေတွင်တစ်ခါတစ်ခါတော်ရိပ်တောင်းရင်များမြင်တွေ့နေရတယ်တချင်းတချင်းတွင်မိအောင်ဆုံးများလင်းလက်နေရပြီးတခါတည်းတွင်ဘလူးမျက်နှာများပေါ်လွင်နေတည်းရန်ကုန်မြို့သို့ပြန်လဲရောက်ရှိပြီးသုံးရက်ကြာမှကျွန်တော်ရဲ့ညာဘက်လက်ကလေးမှာဝိပုစင်ကျေရောင်ရဆောင်ဥသူတော်ပေးလိုက်တဲ့ကြောင်ငွေလက်ဆွဲကလေးကိုတချင်းတစ်ခါမှမချွတ်ဘဲဝတ်ထားပါလျက်နဲ့ထူးခြားဆန်းကျေစွာအလိုလိုပျောက်ဆုံး၍သွားပါတော်တယ်ကမိယဆရာဘွားဟုတ်ကဲ့ပြည့်အမှန်ကမိယစံကျေဝတ္ထုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့
မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ဗာမီဟောရာ channel မှာပရလောကကမ္မိယဖြစ်ရဲ့စံကျင်များနဲ့လူဝင်စားတရားဝင်ဖြစ်ရဲ့စံကျင်စလမ်းများကိုနေစဉ်တင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ဗာမီဟောရာ channel လေးကိုစခရမလို့ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ဘေးနာကနိုတီပဲခေါင်းလောင်းလေးကိုနှိပ်ထားခ